ပြပမီဒီယာတချို့ကဟိန္ဒူဘာသာဝင်တွေကိုရိုဟင်ဂျာဟိန္ဒူလို့ဖော်ပြသုံးစွဲနေတာတွေကိုကန့်ကွက်ရှုတ်ချတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဘုတ်အဖွဲ့ချုပ်ကပြောပါတယ်ဒီသတင်းကိုတော့အစိုးရကပေးပို့ထားပါတယ်ခင်ဗျာပြပမီဒီယာတခုဖြစ်တဲ့အယ်ဂျာဇီကာသတင်းဌာနကပြီးခဲ့တဲ့စက်တင်ဘာလ21ရက်ကစတင်ကဟိန္ဒူဘာသာဝင်တွေကိုရိုဟင်ဂျာဟိန္ဒူလို့ဖော်ပြသုံးနှုန်းခဲ့တာပါဒီလိုသုံးနှုန်းဖော်ပြတာဟာလက်ရှိရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ရိုဟင်ဂျာပြဿနာတွေကိုဟိန္ဒူတွေကိုဆွဲထည့်တဲ့မီဒီယာတိုက်စစ်တစ်ခုလို့ပြောပါတယ်ဒီရိုဟင်ဂျာဟိန္ဒူလို့သုံးလိုက်ရင်ဒီအငင်းပွားနေတဲ့ဒီရိုဟင်ဂျာဆိုတဲ့ဝတ်ကိုဟိန္ဒူလည်းပါပါတယ်ဆိုလို့ဆွဲထည့်တဲ့ပုံစံမျိုးလုပ်တဲ့တိုက်စစ်တစ်ခုမီဒီယာတိုက်စစ်တစ်ခုအဲ့ဒါကိုကျွန်တော်တို့ကလက်မခံဘူးပြည်မိတ်နဲ့ချုပ်ကြတယ်ကျွန်တော်တို့10မျိုးရှိတယ်10မျိုးပဲရှိတယ်အဲ့ဒီရိုဟင်ဂျာဟိန္ဒူဆိုတာအိန္ဒိယမှာလည်းမရှိဘူးကမ္ဘာမှာလည်းမရှိဘူးဟိန္ဒူဘာသာဝင်တွေမှာဟိန္ဒူဗဟုကောင်စီစီမြင့်အရာလူမျိုးစင်မျိုးသားရှိတဲ့အတွက်ရိုဟင်ဂျာဟိန္ဒူလို့သုံးနှုန်းဖော်ပြတာကိုကန့်ကွက်ရှုတ်ချတယ်လို့ဆိုပါတယ်။တမလ်လူမျိုးရှိမယ်၊အန္ဒရာလူမျိုးရှိမယ်၊မာရာဒီလူမျိုးရှိမယ်၊နီပါလီရှိမယ်အဲ့လိုပဲရူပီဘီအာရှိမယ်အဲ့လိုမျိုးတွေ။အဲ့လိုမျိုးတွေက10ခုပဲရှိတယ်ဒါဆက်ဆက်ရေးနေချင်တယ်။ဟိုဟိန္ဒူဘာသာရေးအကွက်ချုပ်ရဲ့ဟိုဖွဲ့စည်းပုံတွေမှာပါလာတဲ့ဒီ10ခုပဲအဲ့လိုရှိတာ။ဟိုအရင်ကတည်းကတမိုင်းကြောင်းမှာအခုလည်းမရှိရပါဘူးလေဒါရိုဟင်ဂျာဟိန္ဒူဆိုတဲ့စကားလုံးအဲ့လိုမျိုးလည်းမရှိဘူး။ဒါပေမဲ့အဲ့ဒီဟာကိုဟိုအယ်ဂျာဇီရာလို့မီဒီယာတွေက21ရက်နေ့ကောင်နေစတင်ပြောပြလာတာကိုကြည့်ရတယ်ကဘယ်လိုအခွင့်အရေးရလဲဒီလိုသုံးနှုန်းဖော်ပြနေတဲ့မီဒီယာတွေကိုကြေညာချက်တွေပို့သွားမှာဖြစ်တယ်လို့ပြည်သူတွေကြားမှာရိုဟင်ဂျာဟိန္ဒူဆိုတာကိုမမြင်ပါစေဖို့ကန့်ကွက်ရှုတ်ချတာတွေလှုံ့ဆော်သွားဖို့ရှိနေပါတယ်မီဒီယာတစ်ခုနှစ်ခုကလှုံ့ဆော်ဆိုတော့အဲ့မီဒီယာတစ်ခုနှစ်ခုတော့ကျွန်တော်စာပို့တယ်ကျွန်တော်ကြေညာချက်တွေပို့မယ်ဟိုလည်းကျွန်တော်လည်းလမ်းမီတော့ကျွန်တော်အကုန်လုပ်တယ်နော်။အောင်းဆိုဒီရိုဟင်ဂျာဟိန္ဒူဆွဲစကားတည်သူကြားမှာပြဿနာရင်းဆောင်မှာကျွန်တော်တော်တော်ကြောက်တယ်။အဲ့တော့ဒီဘက်ကိုကျွန်တော်တိတ်တောင်မတုံးဘူး။ဟိုသူတို့ပြောတာပြောတာအသိပေါ်လို့ပြည်တယ်။ဒါပေမဲ့ကျွန်တော်ဒီကဲရာကိုလူမျိုးနဲ့ပြီးတော့ဟိုလက်မခံဘူး။ဟိုပြည်ပစကားရှုံချပေးပါဆိုလို့တော့ကျွန်တော်ရှုံချ။အာတည်သူရဲ့ပြဿနာမှာရင်းဆောင်မှာနိုင်ငံသားရဲ့ပြဿနာမှာရင်းဆောင်မှာရခိုင်ပြည်နယ်မှာအကြမ်းဖက်အုပ်စု ARSA ရဲ့လက်ချက်နဲ့တည်ဆုံခဲ့ရတဲ့ဒေသခံတိုင်းရင်းသားတွေပြည်သူဝင်တဲ့အနေနဲ့ဟိန္ဒူဘာသာဝင်တွေအတွက်ဝမ်းနဲ့ကြေကွဲခြင်းအထိမ့်မှတ်အနေနဲ့ဟိန္ဒူဒလိနဲ့အညီဆူတောင်းပွဲကိုမြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဗဟုအဖွဲ့ချုပ်ကဦးဆောင်ကအော်တိုဘားလ၁ရက်နေ့ကရန်ကုန်မြို့ရှယ်ရီမဟာဒေ့ရှ်ဘူးရှ်နာဖျားเจ้าမှာပြုလုပ်ခဲ့ပါတယ်ကျွန်မဆိုယူဆိုပါရှင်